လာပါရှင် VOA TV Magazine အစီအစဉ်ကကြိုဆိုပါတယ် VOA TV Magazine ကိုနေ့စဉ်မြန်မာစံတော်ချိန်မနေ့9နာရီကနေ9နာရီခွဲတိတစ်ချိန်ညနေ9နာရီကနေ9နာရီခွဲတိတစ်ချိန်တရက်ကို2ချိန်ထုတ်လွှင့်နေပါတယ်တနင်္ဂနွေနေ့မနေ့တိုင်းအပတ်စဉ်စီစဉ်သစ်တွေကိုတင်ဆက်နေပါတယ်ခင်ဗျာကိုကြောင်လွင်အခုမေလဒုတိယပတ်အစီအစဉ်တွေကထူးခြားတဲ့သတင်းတွေကိုအရင်ဆုံးပြောပြကြအောင်နော်ဟုတ်ကဲ့ပါခင်ဗျာAl-Qaeda ခေါင်းဆောင် Osama Bin Laden အသက်ခံခဲ့ရပြီးတဲ့ရက်ပိုင်းကြာမှာပဲသမ္မတ Obama ကနယူးယောက်မြို့ကျန်းဖက်တိုက်ခိုက်ခံရတဲ့နေရာကိုတွားရောက်ခဲ့ပါတယ်လူပေါင်းသိန်းချီတေဆုံးခဲ့ရတဲ့နာဂစ်ဆိုက်ကလုန်းမုန်တိုင်းထံတင်ခဲ့တာ၃နှစ်ပြည့်ခဲ့ပြီဖြစ်ပေမဲ့ပြန်လည်ထူထောင်ရေးလုပ်ငန်းတွေလိုအပ်နေသေးပဲဖြစ်တယ်လို့မုန်တိုင်းထံခံခဲ့ရသူတွေကပြောကြပါတယ်အခုတော့မြန်မာနဲ့နိုင်ငံတကာသတင်းတွေကိုကြည့်ရအောင်ပါခင်ဗျာမြန်မာနိုင်ငံအတွင်းဒီမိုကရေစီရေးတိုးတက်မှုအခြေအနေတွေကိုမြန်မာအစိုးရသမ္မတဥသိန်းစိန်ကအင်ဒိုနီးရှားသမ္မတဆူဆီလိုဘန်ဘန်ယူရိုယူနိုကိုတွေ့ဆုံရှင်းပြခဲ့တယ်လို့အင်ဒိုနီးရှားနိုင်ငံသားရေးဝန်ကြီးကနေပြောလိုက်ပါတယ်။ President Myanmar telah berkenan menyampaikan informasi မေလ9ရက်နေ့ကသမ္မတဆူဆီလိုဘန်ဘန်ယူရိုယူနိုနဲ့ဒီဥသိန်းစိန်တို့တွေ့ဆုံခဲ့တဲ့အချိန်မှာဒီမိုကရေစီဖော်ဆောင်ရေးလမ်းပြမြေပုံအတိုင်းတိုးတက်လာတဲ့အခြေအနေတွေကိုသမ္မတဦးသိန်းစိန်ရှင်းပြခဲ့တဲ့အကြောင်းအင်ဒိုနီးရှားနိုင်ငံသားရေးဝန်ကြီးမာတီနာတလီကာဝါကနေပြီးတော့ပြောသွားခဲ့တာပါအင်ဒိုနီးရှားနိုင်ငံခရီးစဉ်ဟာသမ္မတဦးသိန်းစိန်သမ္မတအဖြစ်ရွေးချယ်ခံခဲ့ရပြီးတဲ့နောက်ပိုင်းပြည်ပကိုပထမဦးဆုံးတက်ရောက်တဲ့ခရီးစဉ်ဖြစ်တယ်လို့မေလ9ရက်နေ့ဒီ10ရက်နေ့တွေမှာကျင်းပခဲ့တဲ့ဒီအာဆီယံထိပ်သီးဆွေးနွေးပွဲကိုတက်ရောက်ဖို့တက်ရောက်တဲ့ခရီးစဉ်လည်းဖြစ်ပါတယ်လာမယ့်2014ခုနှစ်အာဆီယံအရှိတောင်အာရှနိုင်ငံများအသင်းရဲ့အလဲကျဥက္ကဋ္ဌအဖြစ်တာဝန်ယူခြင်းတဲ့အကြောင်းမြန်မာနိုင်ငံဘက်ကအကြောင်းကြားရတာကိုလည်းအင်ဒိုနီးရှားနိုင်ငံသားရေးဝန်ကြီးကပြောပါတယ်။ဒေတာတွင်လူခွင့်ရေးအဖွဲ့တွေကတော့မြန်မာနိုင်ငံအတွင်းလူခွင့်ရေးအခြေအနေတွေထူးထူးခြားခြားတိုးတက်မှုမရှိသေးလို့အာဆီယံဥက္ကဋ္ဌအဖြစ်တာဝန်မယူသင့်သေးဘူးဆိုပြီးတော့ကန့်ကွက်နေကြပါတယ်။တခြားအဖွဲ့ဝင်နိုင်ငံတွေကတော့မြန်မာနိုင်ငံအာဆီယံဥက္ကဋ္ဌဖြစ်လာဖို့ဆိုရင်မြန်မာပြည်ရဲ့တည်ငြိမ်မှုအပေါ်မှာနိုင်ငံတကာအတိုင်းဝိုင်းကယုံကြည်စိတ်ချရတဲ့အနေအထားရှိဖို့လိုမယ်လို့ပြောဆိုနေပါတယ်ခင်ဗျာမြန်မာပြည်ရဲ့ဒီမိုကရေစီလှုပ်ရှားမှုကိုပံ့ပိုးကူညီရင်းဒေသရင်းနိုင်ငံတွေမှာလူထုအကျိုးကိုရှေ့တန်းတင်တဲ့အစိုးရတွေပေါ်ပေါက်လာရေးဝိုင်းဝန်းဆောင်ရွက်ပေးဖို့မြန်မာဒီမိုကရေစီခေါင်းဆောင်ဒေါက်အောင်ဆန်းစုကြည်ကအာဆီယံအဖွဲ့ဝင်နိုင်ငံတွေကိုတိုက်တွန်းလိုက်ပါတယ် Burma is part of ASEAN.မေလ3ရက်နေ့ကနေ9ရက်နေ့အထိအင်ဒိုနီးရှားနိုင်ငံဂျကာတာမြို့တော်မှာကျင်းပတဲ့အာဆီယံအရက်ဖက်လူမှုအဖွဲ့အစည်းတွေရဲ့ Conference ACSF နဲ့အာဆီယံလူထု Forum APF ဖွင့်ပွဲနေ့အတွက်ဒေါက်ဆန်းစုကြည်ကဗီဒီယိုအမှားစကားပေးပို့ခဲ့တာပါဒီမိုကရေစီဆိုတာအနောက်တိုင်းအယူအဆဖြစ်တယ်အာရှတန်ဖိုးနဲ့မကိုက်ညီဘူးဆိုပြီးပြောဆိုလို့ရှိသူတွေဟာမြန်မာပြည်သူတွေရဲ့ဒီမိုကရေစီရေးလှုပ်ရှားမှုကိုထိခိုက်အောင်နောက်နေအောင်ဆောင်ရွက်ရည်ရွယ်ပြောဆိုတာဖြစ်တယ်လို့ဒေါက်ဆန်းစုကြည်ကဆိုပါတယ်အင်ဒိုနီးရှားနိုင်ငံမှာအာဏာရှင်စနစ်ကနေဒီမိုကရေစီစနစ်စီအောင်အောင်မြင်မြင်အသွင်ကူးပြောင်းခဲ့တဲ့တမိုင်းချောင်းတွေအတိုင်းမြန်မာနိုင်ငံမှာလည်းအလားတူအပြောင်းအလဲတွေပေါ်ပေါက်လာအောင်ဆောင်ရွက်လိုတဲ့အကြောင်းမြန်မာဒီမိုကရေစီခေါင်းဆောင်ဒေါက်အောင်ဆန်းစုကြည်ကထည့်သွင်းပြောဆိုသွားပါတယ်ရှင်။ Al-Qaeda အကြမ်းဖက်ခေါင်းဆောင် Osama Bin Laden ကို American အထူးတပ်ဖွဲ့တွေကဒီပါကစ္စတန်နိုင်ငံအတွင်းမှာမေလ၁ရက်နေ့ကတုတ်တင်လိုက်နိုင်လို့နောက်နောက်အကြမ်းဖက်တိုက်ခိုက်မှုတွေမပေါ်ပေါက်အောင်တားဆီးနိုင်မယ်လို့မျှော်လင့်ရတဲ့အကြောင်းရန်ကုန်မြို့ကလူတွေကပြောကြပါတယ်။နောက်ထပ်ဒီအကြမ်းဖက်မှုစီမံလက်နော်ကြမ်းဖက်မှုကိုဆောင်ရွက်တဲ့ခေါင်းဆောင်တွေကကြားဆုံးသွားပြီလို့ဘယ်ကနေဒီဆောင်ဒီငွေပေးလို့အကြမ်းဖက်တဲ့လူရှိတယ်တို့စိတ်တက်ပိုင်းဆိုင်ရာမခံနိုင်လို့ကြမ်းဖက်တဲ့လူရှိတယ်စိတ်ပိုင်းဆိုင်ရာချွေရင်လို့ကြမ်းဖက်တဲ့လူရှိတယ်လေသူဘလို့မွေမွေရွေးရွေးနောက်ဆုံးတော့သူ့ဆရာရဲ့နောက်မှာလိုက်ပြီးတော့တည်ရမယ်ဆိုတော့သင်္ကန်းစာမျိုးယူနိုင်ရင်တော့ဒီတပည့်တွေကတော့လုံးမယ်မထင်ဘူးသူတို့ကိုသင်္ကန်းစာလည်းပေးသင့်တယ်လို့ပညာလည်းပေးသင့်တယ်ဒီလိုဟိုနေနေခံလိုက်ရတာကဘာအကြောက်ဖက်ခံရတဲ့ပြည်သူလူထုဒီအားလုံးအတွက်ဒါဟိုဝမ်းမြောက်စရာတစ်ခုပါAl-Qaeda အကြမ်းဖက်အဖွဲ့ခေါင်းဆောင် Osama Bin Laden ကို American တိုက်ခိုက်ရေးအထူးတပ်ဖွဲ့တွေတုတ်သင်ခဲ့တာနဲ့ပတ်သက်ပြီးရန်ကုန်မြို့ကန်တချို့ရဲ့သဘောထားအမြင်တွေဖြစ်ပါတယ်ရှင်။ Bin Laden အသက်ခံခဲ့ရပြီးရပ်ပိုင်းအတွင်းမှာပဲ American သမ္မတ Obama က2000ခုနှစ်စက်တင်ဘာ17ရက်နေ့ကအကြမ်းဖက်သမားတွေကိုတိုက်ခိုက်ခဲ့လို့ပျက်စီးခဲ့ရတဲ့နယူးယောက်မြို့ကကမ္ဘာကုန်သွယ်ရေးအဆောက်အဦနေရာကိုသွားခဲ့ပါတယ်
เซตมาเซตเยไตไข่หมู่จองเตซงตวาเกยะดูริอะตเวมีละ9ရက်นี้ကကျင်းပခဲ့တဲ့လွမ်းသူပန်းခွေချအောင်မြွေခန်းနာမှာတမရဥပမာကကျန်ရသူမိသားစုဝင်နေတဲ့တွေ့ဆုံခဲ့ပါတယ်တမရဥပမာဟာသူတမရဖြစ်လာပြီးပထမဆုံးချိန်အဖြစ်နယူးယောက်မြို့အစံဖက်တိုက်ခိုက်ခံခဲ့ရတဲ့နေရာကိုရောက်ခဲ့တာပါ American အထူးတပ်ဖွဲ့ဝင်တွေကအော်စမာဘင်လာဒင်ကိုတုတ်တင်ခဲ့တဲ့စစ်စီရင်တဲ့ပတ်သက်ပြီးဘင်လာဒင်တည်ဆုံးတဲ့ဓာတ်ပုံတွေကိုလူအများသိအောင်မထုတ်ပြန်ဖို့အမေရိကန်သမ္မတဘရိတ်အိုဘားမားကဆုံးဖြတ်ခဲ့ပါတယ် တပ်ပုံတွေကိုထုတ်ပြန်နိုင်ရင်အမျိုးသားလုံခြုံရေးအတွက်အန္တရာယ်ရှိလာနိုင်ပြီးအကြမ်းဖက်မှုတွေလည်းပေါ်လာနိုင်တယ်လို့အင်ဗျူရောပြောခွင့်ရပုဂ္ဂိုလ်ဂျေခန်နေကဆိုပါတယ်။တမရဥပမာနဲ့အနီးကပ်ဆုံးအကြံပေးပုဂ္ဂိုလ်တွေကအများစုကလည်းဘင်လာဒင်တည်ဆုံးမှုဓာတ်ပုံတွေကိုလုံခြုံရေးအခြေအနေအရခွင့်ပြုချက်ရတဲ့သူတွေကိုပြသဖို့ဆုံးဖြတ်ခဲ့တယ်လို့ဆိုပါတယ်ရှင်။ ဆီးရီးယားနိုင်ငံမှာစစ်တပ်ရဲ့ဖြိုခွင်းမှုတွေအပြင်းထန်ရှိနေတဲ့ကြားကပဲဒီအစိုးရစန့်ကျင်ဆန္ဒပြမှုတွေကတော့ဆက်ပြီးတော့ပေါ်ပေါက်နေပါတယ်။နိုင်ငံတောင်ပိုင်းဒရာအာမျိုးကဆန္ဒပြပွဲတွေကိုစစ်တပ်ကနေပြီးတော့အင်အားသုံးပြီးဖြိုခွဲမှုတွေလုပ်ခဲ့တာပါ။ဒီအကြမ်းဖက်နေနေတာတွေကိုချက်ချင်းရပ်ဖို့ကုလသမဂ္ဂတွေ့ရင်မှုချုပ် Mr. Ban Ki-moon က Syria သမရာစီကိုဖုံးဆက်ပြီးတော့ပြောခဲ့တာရှိပါတယ်။အမေရိကန်နဲ့ဥရောပနိုင်ငံတချို့ကလည်းဆီးရီးယားဆွေရရဲ့လောက်ရတွေကိုအပြင်းထန်ဒီကန့်ကွက်ရှုံချနေတာပါ။ဆန္ဒပြသူတွေကဒီသမရာအဆက်ကိုယာရုကနေဆင်းပေးဖို့ပြည်ပြင်ပြောင်းလဲမှုနဲ့ဒီတိုးတက်မှုတွေရှိလာအောင်လုပ်ပေးဖို့တောင်းဆိုနေကြတာပါ။နိုင်ငံတော်ကဒီဆန္ဒပြမှုတွေတွင်တည်ဆုံးခဲ့ရတဲ့သူပေါင်း 590ကျော်နေပြီလို့လူခွင့်ရဲ့အုပ်စုတွေကပြောကြပါတယ်။ဒီတိုက်ပွဲတွေဖြစ်နေတဲ့လီဘီယားနိုင်ငံကထူးခြားတဲ့အခြေအနေတွေကိုမှတ်မြစ်လေးဆက်ပြီးတော့ပြောပြအောင်ခင်ဗျာ။ ဟုတ်ကဲ့ပါရှင်။ဒီအမေရိကန်ကထိန်းချုပ်ထားတဲ့လစ်ပြားကောင်းဆောင်မှုမှာဂဒါဖီရဲ့ပိုင်ဆိုင်မှုအမေရိကန်ဒေါ်လာဘီလီယံ30ကတချို့ကိုထုတ်ပြီးအစိုးရစန့်ကျင်ရေးလစ်ပြားတပုံတွေကိုပေးမယ်လို့အမေရိကန်နိုင်ငံသားရေးဝန်ကြီးဟီလာရီကလင်တန်ကပြောပါတယ် Clearly on our agenda is looking for the most effective ways. ဧပြီလ 9 ရက်နေ့ကအီတလီနိုင်ငံမှာကျင်းပခဲ့တဲ့နိုင်ငံတကာဆွေးနွေးပွဲတစ်ခုမှာအခုလိုပြောခဲ့တာပါ။လစ်ပြားပြည်သူတွေအတွက်လူသားချင်းစာနာမှုအကူအညီပေးရေးရန်ပုံငွေတွေကဒေါ်လာ ₹1,250ထိရှိလာပြီလို့လည်းအီတလီနိုင်ငံသားရေးဝန်ကြီးကပြောပါတယ်။တိုက်ပွဲတွေအပြင်းထန်ဖြစ်နေတဲ့ Miss Strata မြို့ကဒုက္ခသည်တွေကိုတော့နိုင်ငံတကာကူညီကယ်ဆယ်ရေးအဖွဲ့တွေကသင်္ဘောတွေနဲ့ကဲထုတ်နေပါတယ်ရှင်။ မညွန်လွင်ရဲ့ဒီနိုင်ငံတကာကလက်ခံတဲ့ဒီလူခွင့်ဆိုင်ရာသင်္ကေတဒီအမှတ်တရစိတ်တစ်ခုကိုရွေးချယ်ဖို့ဂျာမနီနဲ့တခြားနိုင်ငံတွေကပြင်နေတဲ့အကြောင်းပြောပြပါအောင်ခင်ဗျာ။ ဟုတ်ပါတယ်ကိုကြောင်လွင်ရဲ့ဒီစုရွေးချယ်ရေးအဖွဲ့ဝင်28ရောက်ထဲမှာမြန်မာဒီမိုကရေစီခေါင်းဆောင်ဒေါက်အောင်ဆန်းစုကြည်လည်းပါတယ်လေ။ဒီအထိမ့်မှတ်သင်္ကေတကလူသားတွေအတွက်အကျိုးပြုမယ်လို့မျှော်လင့်တဲ့အကြောင်းလည်းပြောပါတယ်။ဒီပြိုင်ပွဲဝင်မဲ့သူတွေကို www.humanrightslogo.net ဆိုတဲ့အင်တာနက်ဆမ်မနာမှာဇူလိုင်လ31ရက်နေ့နောက်ဆုံးထားပြီးတော့တင်သွင်းကြဖို့ဖိတ်ခေါ်ထားပါတယ်ခင်ဗျာ။ ဟုတ်ကဲ့အခုတော့နိုင်ငံတကာကပညာရှင်တွေလူအခွင့်အရေးလိုဂိုပုံစံအမျိုးမျိုးတွေကိုစွဲပြီးပို့နေကြပါတယ်။အဲ့ဒီနိုင်ငံတကာကပို့မဲ့ရာနဲ့ချီတဲ့ဒီ logo သင်္ကေတတွေကဒီစကားတင်10ခုကိုပထမရွေးပါလိမ့်မယ်။နောက်ဆုံးအနိုင်ရတဲ့သူကိုစက်တင်ဘာလထဲမှာကြေညာမယ်လို့ဆိုထားပါတယ်ခင်ဗျာ။ ဟုတ်ကဲ့စုငွေကတော့တဲ့ဒီအမေရိကန်ဒေါ်လာ9300ရာနဲ့ညီမျှတဲ့ဒီယူရို9000ပေးမယ်လို့ပြောပါတယ်ရှင့်။ဟုတ်ကဲ့အခုတော့ကျွန်တော်တို့သတင်းဆောင်မတွေကိုဆက်ပြီးတော့ကြည့်အောင်ပါခင်ဗျာ။ Al-Qaeda အကြမ်းဖက်ကောင်းဆောင် Osama Bin Laden ဟာမတည်ဆုံးခင်ပါကစ္စတန်နိုင်ငံအဘော်တပတ်မြို့ဘူတီနန်းကျောင်းအနီးစစ်တပ်တွေအခြေစိုက်တဲ့နေရာနားမှာခိုလုံခဲ့တာကြောင့်ပါကစ္စတန်နိုင်ငံရဲ့အကြမ်းဖက်မှုတိုက်ဖျက်ရေးကြိုးပမ်းမှုကိုမေကွန်းထုတ်နေကြပါတယ်။အမေရိကန်ပြည်ထောင်စုအနေနဲ့ဒီကိစ္စကိုစုံစမ်းစစ်ဆေးဖို့နဲ့ပါကစ္စတန်နိုင်ငံအပေါ်ပေးနေတဲ့အကူအညီတွေဖြတ်တောက်ဖို့တောင်းဆိုမှုတွေလည်းရှိနေပါတယ်။ VOA သတင်းတောက်ဖိလစ်လစ်နာသတင်းပေးပို့ထားတာကိုကိုသိန်းထိုက်ကတင်ပြပေးပါလိမ့်မယ်ရှင်။ Osama Bin Laden ကို American အထူးတိုက်ခိုက်ရေးတပ်ဖွဲ့အသေးပြစ်ခတ်တိုက်ခိုက်ခဲ့တဲ့ပါကစ္စတန်နိုင်ငံအဘူဒဘတ်မြို့ကစာအုပ်နဲ့ခြံဝင်းကိုပါကစ္စတန်နိုင်ငံသားတွေနိုင်ငံခြားသတင်းတောက်တွေသွားကြည့်ခဲ့ကြပါတယ်။ Bin Laden ခေါ်လုံခဲ့တဲ့ခြံဝင်းဟာပါကစ္စတန်နိုင်ငံမြို့တော်အစ္စလာမ်ဘတ်နဲ့မိုင်သုံးဆယ်ကျော်ကွာပါကစ္စတန်စစ်တပ်တွေအခြေစိုက်ရာနေရာဖြစ်ပြီးပါကစ္စတန်စစ်တပ်ရဲ့လက်ရွေးစင်စစ်တပ်ကတို့ကြောင်းနဲ့မနီမဝေးမှာရှိခဲ့ပါတယ်။ ပြည်ခဲ့တဲ့သတင်းဘက်ကပဲပါကစ္စတန်စစ်တပ်ရဲ့အကြီးအကဲဟိုဂျိုဂျီအာဇာဖ်ကာရနီအဲ့ဒီစစ်တပ်ကတို့ကြောင်းဝင်တွေကိုရောက်လာပြီးဘူလောင်းတွေကိုမင်းကွန်ပြောခဲ့ပါသေးတယ်။ပါကစ္စတန်စစ်တပ်ဟာတိုင်းပြည်ချင်းဆိုင်နေရတဲ့ပြည်တွင်းပြည်ပကချင်းချောက်မှုအန္တရာယ်တွေကိုအပြည့်အဝနားလည်သဘောပေါက်တဲ့အကြောင်းနဲ့အကြမ်းဖက်သမားတွေရဲ့ကြောရွံ့တွေလို့ပြောရမယ်။
Adiga, Chego, Yure, Niarigu, Taito, Nangavi, Chao, Pakistan, Sida, Jige, Pojoji, Azaf Karani, Biodogerava, Pojoji, Azaf Karani, Mingun, Pioget, Niaha, Pilar, and Boonget, Niane, Namailabe, Wibari. Pakistan, the Mada, Azef Ali Zadorigaro, Mela, Doyani, Washington Boost, Trinzama, Osama Bin Ladingu, Pakistan, Suyaga, Kulungu, Baby, Kawegera, Mode, Chao, Pianipi, Shingabari. Pakistan Soya Nine Pilarin Bong Sure Saune Changwingu, Nipong Yaswa Grega than the Apchini Gere Chong, Drin Chelet we American Bo Tolai Siangu Soto Grega Pia Kere Chong, Pishinja Tobia Mari. Taimele, Pakistan Nangan by Nemi Regu Wimji, Pilaringu Dodin Dware Sisin Yine Badalu, Pakistan Nangan Jai Winji Tanaga, American Piran Zugu, Jimitana, Webangebari. Pakistan Nangan Jai Winji Tana Nine Digesa or two so in the loo, same with them with Apchimide Chong. Langanu in Ine, Pakistan Nerema, Sijai, Winter Dola, Nenelum, Twizine, Chow, Pakistan and Jai Winji Tanaga, three Pigetava. Megan and Jai Winji Hillary Glen and Garo, Kulu, Bilarigo Dodin, Nangeraha, Pakistan and Yep, Pubon, Samemu Chonsu B, Josu Ware, Mela Doyanimaro, Pakistan and Jai Winji, Salan Vashane, American Piran Zuye, Pakistan, Afghanistan Saya, Tudan Machi, Macross Manu Triso Mare. Macross manga, T. Sissing, Yego, Pudu Cho Digger, and Matiga Usura De, Sissing, Omimuga, Pubido, Diga Chava, Elu, Josu Vare. It's good. We still have to fight extremism. Good to Tin Togger, Takomare. Do not. Soya Warago, General Setaifu, did it. Agu, Nanganya, when you Bashagale, Afghan Yinya, Tomuzan, Swinivane, Leshi, Lonely, Kisari, Michi, Mepepu, Mida Yakan Tavare. Champion Mutabia is Sima, Pakistan, a celeb Bubon song, Yapu, Yiji Resubi, Tabra, Obama, Suyaga, Pioni Bime, a champion Dama, Osama Bin Laden, Pulubi, Pakistan, and Yama Colony Nangerale, Tigesa, Songzansi Sebu, Megan Piranzugu, PRB Danso Muri, Bumia Lanibare, the Chainema, Megan Ludo, Matichogale, Pakistan, and Ubeni, Megan Piranzue, Gunirigu, Chadapu, PRB Danso Nijavare, Kmia. Kawama, a low she zone champ at the ma Osama Bin Laden-go, America two take a commando tapuriga, Pakistan Nanga, Muro, Ned, the Tonsangama may wait at the abortabat Muma, Tapchali de Lu, Tamra Obamaga, Mila Dianiga, Jinya Gabare. Osama Bin Laden, Boa Pissin, Jah, view it rind out, Panal Madoc, Drin Pipu Jaku, good thing Kuguwa, then Jabali Makamia. A champ at Taikamui, Donguya let the Pieta Osama Bin Laden or Pansi Naibo, American Tamaima, a Jima Zong Chia Kamu, Sanga Kayabare. New York Mio Gondway, Saunino Nakune, Washington Muro, Pentagon Sitana Jogu, Natanaku, September La Satyama, Kri that in Lane by CB Taikakera, Utika Jansi Gere, Osama Bin Laden or Pansibo, Tamarapushka, the Rate and Chagabare. They used to put out there in the Old West. Shedonga, Loshi, the Sodrubabe, Ateya, Shenyaya, do, Loshibare. American Kiranzu are two, they are Ubri, Yasinaba, Lame Lupiotoraba. Tinye Ezire, Yotu and Shide, Kaba Alu, Shizo, Champetama, Osama Bin Laden, Wu, Tanko Yangaza Konaku, Mala Sayaka, Saudi Arabian and Ria Muroma, Wigabare, Salo Yelungan Shen, Tanjue, the Tim Mohammed or Bin Laden, Tatmingaz and Niautea, Sakonia Mioca, Pipare. Saudi Arabia, a Tetan Lari, Pieta, John, to her Payento and Mitazu Renet to Jibianga B. Midazu Sibuayu, a Taugu Bume, Salo, engineer Boy, Yayu Gebare, Tabime Tanguya Konasakuma, Soviet Union, Afghanistan, Jujore, a car, Duha the Chamuslan Ilobe, Afghanistan, Tuapiro, Afghan Mujahide, Islamic type Wendumia, Puema, Wayo Kebare, Tanguya Shisemaro, Arabi Lo Kandalo, a Debe Yare, the Al-Qaeda, a Puewo, Du Yare and Mori Tombi, Ditangebare, Tanguya Shisakuma, Soviet, Afghan, Yotin Tuare, now by Duha Saudi Arabia, Piantuage Bare, Tabi met Tankoya Guze Gu, Ogolama, Guwego, Jujolare, Ira Tapuero, Mount Hopo, American Tapuere, Saudi Arabia, Sesakan Chalara, Wu, Muslimia, Tanshenemu, Sogaralu, Osama Bin Laden, Subi, Pimientan, Sanchin, Taika Kebare, Tajang, Tankoya Guze Dema, Saudi Arabia, Nento Kangayabi, Sudanangama, Colone, Somaline, Saudi Arabia, American Tadio, a Jampe Taika Dari, Now, Tanguya goes at Dongu, New York Mio, Gondway, Sao Bonque Murio, Gogegebare. Tanguya goes at Chakuma, Sudananga, Netokera, Jao, Afghanistan, Midazuna to Dwayo Netanbi,
ကင်ညာနဲ့တန်ဇန်နီးယားမှာရှိတဲ့အမေရိကန်တန်ရုံးတွေကို1998မှာဘုံခွဲတိုက်ခိုက်ခဲ့ပါတယ်။1999ခုမှာတော့အိုစမာဘင်လာဒင်ကိုအမေရိကန်ထောက်လှမ်းရေးဌာန FBI ကအလို့အရှိဆုံးဝရမ်းပြေးအဖြစ်စုငွေ$25,000ထုတ်ပြီးကြေညာခဲ့ပါတယ်။2000ခုစက်တင်ဘာလ17ရက်မှာနယူးယောက်ကုန်သွယ်ရေးအဆောက်အဦညီနောက်နှစ်ခုနဲ့ဝါရှင်တန်ကပင်တဂွန်စစ်ဌာနချုပ်ကိုအိုစမာဘင်လာဒင်ရဲ့ကုတ်ကဲမှုနဲ့အကြမ်းဖက်တိုက်ခိုက်ခဲ့တာကြောင့်လူ3000ကျော်သေဆုံးခဲ့ပါတယ်။Al-Qaeda ခေါင်းဆောင်တဲ့အဖွဲ့ဝင်တွေကိုအမေရိကန်တပ်တွေက2000ခုဒီဇင်ဘာလစပြီးအာဖဂန်နစ္စတန်မှာတိုက်ခိုက်နှိမ်နှင်းခဲ့လို့အိုစမာဘင်လာဒင်ဟာပုံအောင်နေခဲ့ပါတယ်။ဒီလိုပုံအောင်တင်းရှောင်နေတဲ့အချိန်တွေမှာအိုစမာဘင်လာဒင်ဟာအတန်သွင်းကြွေတွေဖြန့်ချီပြီးအမေရိကန်ပြည်ထောင်စုအပေါ်ချိန်ချောက်မှုမျိုးစုံလှုပ်ဆောင်ခဲ့ပါတယ်။ဒီအတွက်ထိတ်လန့်အားရခဲ့ရတဲ့ဝါရှင်တန်ဟာအခုတော့စိတ်ပြတ်အားငယ်မှုတွေခြုံငိမ့်သွားပြီဖြစ်ပါတယ်။လူပေါင်းသိန်းချီသေဆုံးခဲ့ရတဲ့နာဂစ်ဆိုက်ကလုန်းမုန်တိုင်းတန်တင်ခဲ့တာ၃နှစ်ပြည့်ခဲ့ပြီဖြစ်ပေမဲ့ပြန်လည်ထူထောင်ရေးလုပ်ငန်းတွေလိုအပ်နေသေးပဲဖြစ်တယ်လို့မုန်တိုင်းတန်တင်ခံခဲ့ရတဲ့ဒေသကပြည်သူတွေကပြောပါတယ်။မုန်တိုင်းတန်အဆိုးဆုံးခံခဲ့ရတဲ့အေရရီတိုင်းကမြို့နယ်တွေမှာစီးပွားရေးလုပ်ငန်းတွေနလန်မထူသေးတာကြောင့်ပညာရေးကျန်းမာရေးကဏ္ဍတွေပြန်လည်ထူထောင်ရေးအတွက်လည်းခက်ခဲနေကြဆဲဖြစ်ပါတယ်။နာဂစ်အလွန်၃နှစ်အကြာမုန်တိုင်းတန်တင်ဒေသတွေရဲ့အခြေအနေကိုတော့မတ်တင်ခိတက်ကတင်ပြမှာပါရှင်။2008ခုနှစ်မေလဇန်းကအေရဝတီတိုင်းနဲ့ရန်ကုန်တိုင်းကိုဝင်ရောက်ခဲ့တဲ့တနအီမိုင်120ပြင်းအားနဲ့နာဂစ်ဆိုက်ကလုန်းမုန်တိုင်းကြောင့်လူပေါင်းသိန်းနဲ့ချီသေဆုံးပျောက်ဆုံးခဲ့ရသလိုဒေသခံတွေရဲ့စီးပွားရေးလုပ်ငန်းတွေလူမှုအဆောက်အဦတွေပျက်စီးဆုံးရှုံးခဲ့ရပါတယ်။မုန်တိုင်းတန်ခံရပြီး3နှစ်ကျော်လွန်လာတဲ့အခုအချိန်ထိမုန်တိုင်းတန်တင့်သူတွေဟာပြန်လည်မထူထောင်နိုင်ကြသေးပဲအကူအညီတွေကိုစောင့်မျှော်နေရတော့အခြေအနေမှာပဲရှိသေးတယ်လို့ဖြာပုံဒေသခံတဦးကအခုလိုပြောပါတယ်။သုံးရမယ့်စည်းတွေပါလေအတိုးနှုတ်နည်းနည်းလေရမယ့်ဆိုရင်ကောင်းတာပေါ့။မြို့ဝကျွန်းမော်ဒေသရဲ့အဓိကစီးပွားရေးလုပ်ငန်းဖြစ်တဲ့စိုက်ပျိုးရေးလုပ်ငန်းနယ်ပယ်မှာလည်းရာသီဥတုဖောက်ပြန်လာတာအရင်းအနှီးမလောက်ငါတာမုန်တိုင်းကြောင့်ကျွင်းနွားတွေတည်ဆုံးခဲ့တာအကြောင်းလေယာဉ်လုပ်ငန်းခွင်အတွက်စက်ကရီယာရီလိုအပ်ချက်ကြီးလာလာတွေကြောင့်လည်းလေသမားတွေကအတူးနှုံနေနေနဲ့ချင်းငွေတွေရရှိဖို့မျှော်လင့်နေကြတာပါအစိုးရအနေနဲ့ကလေသမားတွေကိုစိုက်ပျိုးစီရေးချင်းငွေအဖြစ်လေတဧကအတွက်ကျပ်2000လောက်ပဲပေးနေချိန်မှာအရင်းအနှီးရှိတဲ့မုန်တိုင်းတန်တဲ့လေသမားတွေကတော့လေတဧကစိုက်ပျိုးဖို့ငွေကျပ်2သိန်းလောက်လိုအပ်နေတာဖြစ်ပါတယ်အခါရက်လက်ထွန်ကမဲ့ရက်တွေကိုလက်မထွန်ကတော့အခါရေးရီမောင်းတင်သူရက်တွေလုံသွားမှာဆိုလို့လေအဲ့လိုထွန်ရတာပေါ့မိုးကရွာစင်ရွာလက်လက်မရွာဘူးထွန်ချင်းထွန်လက်လက်မထွန်ရတော့တခါတည်းခြောက်နေရရေးကိုမောင်းတင်ဆက်နဲ့ပို့ပြီးတော့ဈေးကြီးပို့ကုန်တာပေါ့နိုင်ငံတန်တဲ့ဒေတာတွေပြန်လည်ထူထောင်နိုင်ရေးအတွက်နိုင်ငံတကာနဲ့ပြည်တွင်းအလှူရှင်တွေကထောက်ပံ့ပေးကြတဲ့အတိုင်းအောင်မုန်တိုင်းတန်တင့်ခဲ့သူတချို့ကတော့အကူအညီတွေမလုံလောက်ခဲ့ဘူးလို့ပြောနေကြတာဖြစ်ပါတယ်။ဆောင်းရယ်ခုနေ့ရယ်ပဲရတယ်။အဲ့ဟိုစတီးဘလဇလုံးလေးအဲ့ဒါပဲရအောင်လေ။ဆန်လေးလုံးတစ်ခါဝင်ဆန်ရတယ်။နာဂင်မုန်တိုင်းဝင်ရောက်တိုက်ခတ်ခဲ့တာ၃နှစ်ပြည့်မြောက်သွားခဲ့ပြီမဲ့မုန်တိုင်းတန်တင့်သူတွေမှာတော့စီးပွားရေးလုပ်ငန်းတွေပြန်လည်ထူထောင်ဖို့လုံလောက်တဲ့အကူအညီတွေမရတာကြောင့်ကျန်းမာရေးပညာရေးစတဲ့လူမှုလိုအပ်ချက်တွေကိုလည်းကိုအားကိုကိုမထူထောင်နိုင်ကြသေးတဲ့အကြောင်းဒေသခံတွေကပြောကြပါတယ်ရှင်။ VOE မြန်မာပိုင်းအင်တာနက်စာမျက်နှာမှာမြန်မာဌာနကနေ့စဉ်ထုတ်လွှင့်နေတဲ့ရေဒီယိုသတင်းဆောင်မနဲ့အပတ်စဉ်အစီအစဉ်တွေကိုနှာစင်ဖတ်ရှုနိုင်ပါတယ်။ဒါ့အပြင်အပတ်စဉ် TV မဂ္ဂဇင်းအစီအစဉ်နဲ့ရုပ်သံသတင်းဆောင်မတွေရုပ်သံတွေ့ဆုံမေးမြန်းခန်းတွေကိုလည်းကြည့်ရှုလို့ရပါတယ်။VOA မြန်မာပိုင်းရဲ့အင်တာနက်စာမျက်နှာလိပ်စာကတော့ www.voanews.com/burmese ဖြစ်ပါတယ်ရှင်။ American ပြည်တော်စု Smithsonian ပြတိုက်ထဲက Hope လို့ခေါ်တဲ့စင်ကြီးဟာကမ္ဘာပေါ်မှာအထင်ရှားဆုံးစင်ကြီးတွေထဲကတစ်ခုဖြစ်ပါတယ်။အဲ့ဒီစင်ကြီးဟာအပြာရောင်ဖြစ်လို့နီလာနဲ့လည်းရိုးမားတတ်ကြပါတယ်။ဒီစင်ကြီးနဲ့ပတ်သက်ပြီးတော့ကြင်စာတိုက်ထားတယ်ဆိုတဲ့ကောလာဟလတွေကလည်းရှိနေတာပါ။ဒီကနေ့ထိဒီစင်နဲ့ပတ်သက်လို့လျှို့ဝှက်စမ်းကြည့်မှုတွေကရှိနေတော့မှာပဲ။ဒီစင်ကြီးရဲ့အကြောင်းဟာအိန္ဒိယနိုင်ငံကစခဲ့တာလားမြန်မာပြည်ကစခဲ့တာလားဆိုတာအငင်းပွားစရာဖြစ်နေတော့မှာပဲ1920ခုနှစ်ကဟင်နရီလေးဖို့ဒ်ဂိတ်ဆိုတဲ့သူရေးသားပြုစုတဲ့ Hope စင်ကြီးရဲ့လျှို့ဝှက်စမ်းကြည့်မှုဆိုတဲ့စာအုပ်ထဲမှာတော့အဲ့ဒီစင်ကြီးဟာမြန်မာနိုင်ငံဗကံကစခဲ့တယ်လို့ဆိုပါတယ်ဒီအကြောင်းကိုဦးဝင်းဖေကဆက်ပြီးတော့တင်ပြပါလိမ့်မယ်ခင်ဗျာ
ဒီအပြာရောင်စိန်ကြီးကိုမြန်မာနိုင်ငံဗကံမှာရှိတဲ့အာနန္ဒဇေရီတော်ကြီးအတွင်းကဗုဒ္ဓယုတ်တုတော်ကြီးရဲ့နှစ်ဖူးတင်းကျစ်တော်မှာစီချေထားခဲ့တယ်လို့ဟန်ရီလီဖို့ဂေ့ဂျီရဲ့စာအုပ်ကဆိုပါတယ်ဒီစိန်ကြီးကိုပြင်သစ်ကြောက်ကုန်တဲ့ဂျိုးဇက်ထာဗေနီယာဆိုသူကအိန္ဒိယပြည်အသွာဗကံကိုဝင်ရင်ခိုးယူခဲ့တယ်လို့ဖော်ပြထားပါတယ်အဲ့ဒီအချိန်ကစပြီးဒီစိန်ကြီးကိုလက်
And the Hope Diamond is this wonderful confluence. ကဘာဘူမိပထဝီကထုတ်လုပ်ပေးတဲ့ကြောင်မြတ်ရတနာတွေထဲမှာ Hope စိန်ကြီးဟာအရှားပါဆုံးအလှပဆုံးနဲ့တိုက်ဆိုင်မှုဇလန်းတွေအများဆုံးနောက်ခံလူသားဇလန်းတွေအများကြီးရှိတဲ့စိန်ကြီးဖြစ်ပါတယ်။အာနန္ဒဇီရီတော်ကြီးနဲ့တကွာဌာပနာရတနာပစ္စည်းတွေကိုဖုံးတော်ကြီးတွေကစောင့်ရှောက်ကာကွယ်ပေးခဲ့ကြပါလေ။ပြင်သစ်ကြောက်ကုန်တဲ့ထဝေးနီးယားကဒီစိန်ကြီးကိုလိုချင်ရင်သူကိုယ်တိုင်လည်းဖုံးကြီးဝတ်မှဖြစ်မယ်လို့တွေးမိပြီးတော့သူ့ကိုဖုံးကြီးဝတ်ပေးဖို့တောင်းဆိုခဲ့ပါတယ်။သူဖုံးကြီးဖြစ်လာတဲ့အခါမှာဘုရားကယရနာတွေကိုစောင့်ရှောက်ရပါတယ်။တညယရနာတွေကိုစောင့်ရှောက်ဖို့သူ့အလှည့်ကြတဲ့အခါတခြားယဟန်နဘာကိုလေဘင်းညစ်တာပြီးတော့အဲ့ဒီအပြာရောင်စိန်ကြီးကိုခိုးပြေးပါတော့တဲ့အဲ့ဒီကြောက်ကုန်နေဟာအိန္ဒိယနိုင်ငံမဲ့ကူးအပြေးတော်ရဲမှာပဲကြားစားခံရပါတယ်ဒီလိုနဲ့ပဲအဲ့ဒီအပြာရောင်စိန်ကြီးဟာပြင်သစ်ဘရင်ဆယ်လေးဆက်မြောက်လူဝီရဲ့လက်ဝဲကိုရောက်ရှိသွားပါတယ်လူဝီဘရင်ကဒီစိန်ကြီးကိုသူ့မိဖုရားမေရီအန်တွိုင်းနက်ကိုပေးသနာခဲ့ပြီးတော့မိဖုရားရဲ့တရဖူမှတတ်ဆင်ထားခဲ့ပါတယ်အဲ့ဒီအချိန်မှာပြင်သစ်တော်လန်ရေးကြီးစတင်ခဲ့ပြီးတော့လူဝီဘီင်းနဲ့မိဖုရားတို့နန်းချခံခဲ့ကြရပါတယ်။1993ခုနှစ်မှာဘရင်ရောမိဖုရားပါခေါင်းဖြတ်အသက်ခံကြပါတယ်တဲ့။1912ခုနှစ်မှာအမေရိကန်ပြည်ထောင်စုဝါရှင်တန် DC ရဲ့အထက်လွှာလူမှုအသိုင်းအဝိုင်းကအဗလင်ဝေါ့ချ်မက်ကလင်းဆိုသူအမျိုးသမီးကြီးကအဲ့ဒီဟုတ်စိန်ကြီးကိုပေါင်စတာလင်9200နဲ့ဝယ်ယူခဲ့ပါတယ်တဲ့။အဲ့ဒီချိန်ကစပြီးသူ့အတွက်မမျော်လင့်တဲ့အဖြစ်အပျက်တွေဖြစ်ပွားပါတော့တယ်တဲ့ And then during her lifetime also she had a number of unfortunate tragedies in her life. သူမရဲ့ဘဝတစ်လျှောက်မှာခြေကွဲစရာတွေနဲ့ကြုံရပါတော့တယ်။သူ့သားဟာငငယ်ရွယ်နဲ့တည်ဆုံးသွားပါတယ်။သူ့သမီးလေးကလည်းကိုယ့်ကိုယ်ကိုအဆုံးသက်စီရင်သွားပါတယ်။ဒီလိုနဲ့ပဲကန့်ဆိုးမှုကိုယုံကြည်ကြတဲ့သူတွေကဒီလိုခြေကွဲစရာစကြောင်းတွေမှာအခြားအချက်အလက်တွေထပ်ဖြည့်ထည့်လိုက်ကြပြီးကျင်းစာတင်တာကြောင့်ကန်ဆိုးကြရတယ်လို့လောက်ကြပါတော့တယ်။ဟုတ်စိန်ကြီးကိုနောက်ဆုံးလက်ဝဲပိုင်ဆိုင်ခဲ့သူဟာဟယ်ရီဝင်းစတန်ဖြစ်ပါတယ်။ဟယ်ရီဝင်းစတန်ကဒီစိန်ကြီးကိုစမစ်ဆိုနီယန်ပြတိုက်ကိုလှူဒါန်းခဲ့ပါတယ်။ဒီစိန်ကြီးကိုတာမင်ညာစက်ကူနဲ့ထုတ်ပိုးပြီးတော့ပြတိုက်ကြီးကိုစာရိုက်ကနေပေးပို့ခဲ့တာဖြစ်တယ်လို့မှတ်တမ်းကဆိုပါတယ်။စာလက်ခံသူကအထုတ်ကိုဖြည့်ကြည့်တဲ့အခါမှာစိန်ကြီးနဲ့တကွဝင်းစတန်ရဲ့စာကိုတွေ့ရတယ်လို့ဆိုပါတယ်။ကျင်းသာဟာမြန်မာနိုင်ငံဗကံမြို့ဟာအာနန္ဒဇေဒီမှာစတင်ခဲ့ပါတယ်တဲ့ဖရာပထိုးဇေဒီတွေဗုဒ္ဓရုပ်ပွားတော်တွေကိုလှူဒန်းကြတဲ့ရှေးမြန်မာဘရင်တွေကဇေဒီတွေနဲ့ရုပ်ထုတော်တွေကိုမနှောက်ရှက်အောင်ကျင်းသာတိုက်တဲ့အလေအကျင့်တွေရှိခဲ့ကြပါတယ်ဟုတ်စိန်ကြီးနဲ့ပတ်သက်ပြီးတော့အဲ့ဒီကျင်းသာတွေဟာခုထိတကယ်ပဲစူးရောက်နေတယ်လို့ယူဆရပါတယ်ခင်ဗျာတရုတ်နိုင်ငံဟာလူဦးရေတန်ပေါင်း1400နီးပါးရှိလာနေပြီလို့ပြီးခဲ့တဲ့2010ခုနှစ်ကကောက်ယူခဲ့တဲ့သကောင်စင်းရင်ရဒီတရုတ်ဆိုးရွားကနေပြီးတော့ထုတ်ပြန်ပြောဆိုလိုက်ပါတယ်။အရင်10ခုနှစ်သကောင်စင်းနဲ့နှိုင်းယှဉ်မယ်ဆိုရင်လူဦးရေတိုးပွားမှုနှုန်းဟာတိတိတသာရော့ကျသွားခဲ့တာဟာအငင်းပွားစရာဖြစ်နေတဲ့ဒီတရုတ်ဆိုးရွားရဲ့မိသားစုတစ်ခုမှကလေးတစ်ယောက်ဆိုတဲ့ one child policy ကိုအသေးချာအကောင့်တဲခေါ်နိုင်ခဲ့တာကြောင့်ပဲဆိုပြီးတော့လေတရုတ်အာဏာပိုင်တွေကပြောနေကြပါတယ်ဒီအကြောင်းပြဆုံကိုတော့မတင်းတီရီကတင်ပြပါလိမ့်မယ်ခင်ဗျာကဘာပေါ်မှာလူရည်အများဆုံးဖြစ်တဲ့တရုတ်နိုင်ငံမှာတော့2010ခုနှစ်အတွင်းကကောက်ယူထားတဲ့သကောင်စင်းအရလူရည်ဟာတန်း1300ကျော်အထိရှိသွားပါပြီအတိအကျပြောရရင်တော့တန်းထောင်ပေါင်း 1.34 တန်းရှိရဲ့လို့ဧပြီလ28ရက်နေ့ကထုတ်ပြန်ပြောဆိုခဲ့ပါတယ်လွန်ခဲ့တဲ့2000ခုနှစ်ကသကောင်စင်းမှာတော့တန်း1280ရှိခဲ့ပါတယ်
Jutin Sawyer Kerry Louie Ting the Yisaya Lunga Si Sin Rijao, Akulumu, Dan the Tao Lia Aku Shang Nangerale Chipare. Jabi, Natal de Se the Gonsi and Ya, Tileti Darigani, Yubiarigo, Biang Shui, Chicha Nitang Duri, Mialara, Duyare, Lule Suare, Sin Ziarigo, Chicha, Apian, Louie, Dubamu Nonga, a shin a digala, Dugata, Bobiro Jasin Lara, Duyabare, the Tao Goya Gozen, Natal Kuni, a dren, Louie, Seti the Makuni Jagai, no Dubala Biro, Natal Kunigani, Natal de Se Kuni, a dremaro, Louie, Dubamu Noha, Mata the Mako, Jagai, no me, Shikabare. A Kulumio Louie, Duba Muno, Nikwe Dwaraha, and Yeboazia Piene, Mida de Zu Kaledi Yano Ubidi, Ami Mushi, Strago, Piatare, the Bota Yau Barelo, and Mutasi in Tana Saya, a tige, marching down up your barry. Jigger Yangashina Shangi Lolose, Sesuni Bine, Jim Jigger, Sesuni Bineku, Nashi Jimmy Suye, two one in the Tuning, Louiga, Mata the Macho Dancha Sindovari. Taoji, Tuning, Chigam, Yudai, Bolusio, the Gay County for Lunane, Sura, Nina Mari. Tio Suyaha, Midazu, Ishi Drago, Debiro, Kyubu, a late Tate Mare, Yubiaga, Midazu, Rima, Midazu, Kaletia, Bolusigo, a Tija, Piatan Lina, Kaimare, Piatantare, Uri, Piatanta Drago, Tisezuni, a Drema, a Somian Lajabro, and Yimboazia Rele, Pilani Rava. A cool letter law to a lari the council in a ya, Salini Auiha, set out the ma Tao Yagai no Shirajao, Natankuniga the council in a nation Jime Suin, Tao Yagai no Joti, Jasin Dwakevari. At that house, tell Lu Yigales, set down to the man, set Chow Yagai no Dolarajao, a shin the council in Tessayan, the Yagai no Niba de la Vare. Tietrajamo at the Gidu Rego, Tishu Sanshang Nibo Dra, Lungeria Uyga, Langa, Niyamu, Mashibu, Lelila, Doda Duiga Suare. Dabian, the policy we got, a lot of Malu at Chadigo let Pilasi Biro, Tilning and Nagasi Wayo let Tigai Lani, Lupiosu Nijabare. Beijing did that can reach Amaro, Kalimia, Malutin Jababu. The policy of Kujalai Meso in Le, Ludoro Memiaro, Kalinia, Tonya, Malutin Jau, Temare, the Cho Lila Dupina Shania, Lady Dime Tonda Jabare. Dusun Zinu, Dada Suma, Kalidia da Siame, Sure policy go, yet the name, yet the Muluro, Dija Mapiolubau. တမိမဲ့ကျမအနေနဲ့ကတော့ကလေးတယောက်ပဲသဘောကျပါတယ်ကလေးတွေအများကြီးကိုကြီးပြင်းအောင်မကြည့်နိုင်ပါဘူးတော့ကိုရောက်မချီကျောင်းနိုင်ငံလူဦးရေ90%ခန့်နှုန်းနီးပါးဟာမြို့ပြတွေမှာအခြေချနေထိုင်သူတွေဖြစ်လာပါတယ်ဝင်ငွေတွေဟာလည်းပိုးပြီးတော့များလာကြတဲ့အပြင်စားသုံးဝယ်ရမှုအားတွေလည်းပိုးပြီးမြင့်မားလာတာကြောင့်နိုင်ငံအတွင်းဈေးကွက်စီးပွားရေးစနစ်ကလည်းကြီးမားလာနိုင်တယ်လို့စီးပွားရေးတုံ့သက်သူတွ
နိုင်ငံတကာနဲ့တရုတ်နိုင်ငံတွင်ကအမွှာဘူးမောင်နှမပေါင်း1000လောက်ပါဝင်တဲ့အမွှာပွဲတော်ကိုတရုတ်မြန်မာနယ်စပ်မှာရှိတဲ့တရုတ်နိုင်ငံကယူနန်ပြည်နယ်မှာကျင်းပခဲ့ကြပါတယ်။မက်ခွာညိုကပွဲတော်နဲ့ပတ်သက်တဲ့အကြောင်းစုံကိုတင်ပြထားပါတယ်ရှင်။အသွေးရောင်စုံနဲ့ပျော်ရွှင်နေကြတဲ့လူပင်လယ်ကြီးထဲမှာနိုင်ငံတကာကအမွှာဘူးမောင်နှမတွေကိုထောင်ထဲချီးပြီးတွေ့မြင်နေကြရတာပါ။အမွှာပွ
Java. Deepwater, do it, dear Nago, dear, a may on Shunri, Tok Java. Daga threw ye, you ya, delete, tone and chibido, the only dear, county mingla, beat at the volo, suvare. Mingling a remarsh, married Tok Tai and Bobby Lare, Lu, the Bosan Biro, Lugiri, and Yanama, though you know, a tashi, jamazi, relu, suvare. Cling a rea, Yanama, though lay you know, Gangang be Ninjanzi, relu, you sa javare. တငယ်ချင်းတွေတယောက်မျက်နှာတယောက်လင်းတုတ်ကြတဲ့အခါမှာလဲမိတ်ဆွေတငယ်ချင်းအသက်ရှည်တဲ့ပိုပြီးခင်မင်ရင်းနှီးတယ်လို့ဆိုကြပါတယ်ဒီတစ်ချိန်ကျင်းပတဲ့ပွဲတော်ဟာပါဝင်တယောက်ကြတဲ့သူအများဆုံးပွဲတော်ဖြစ်တယ်လို့လည်းဒေတာခံတွေကပြောကြပါတယ်ရှင်ဒီတစ်ပတ်အတွက် TV Magazine စီစဉ်ကတော့ဒီလောက်ပါပဲခင်ဗျာ VOA TV Magazine စီစဉ်ကိုနေ့စဉ်မြန်မာစံတော်ချိန်မနေ့9:00ကနေ9:30ခွဲအထိတစ်ချိန်ညနေ9:00ကနေ9:30ခွဲအထိတစ်ချိန်တနေ့ကိုနှစ်ချိန်ထုတ်လွှင့်ပေးနေပါတယ်လာမယ့်တနင်္ဂနွေနေ့မှာအစီအစဉ်အသစ်တွေကိုတင်ဆက်ပေးပါဦးမယ်ရှင်ရှင်လန်းချမ်းမြေကြပါစေခင်ဗျာ